ကျွန်တော်တို့ Strat 2 Engineer Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ကျွန်တော် Strat နဲ့ Flan တွေအကြောင်းကိုအနေငယ်ညှောက်ဝေပေးချင်ပါတယ် Pipe process လုပ်ငန်းစဉ်တွေ Marine offshore FPSO လုပ်ငန်းစဉ်တွေအပြင် Pressure vessel နဲ့ရှမ်းရင်ကျု heat exchanger တွေမှာအစရှိသောလုပ်ငန်းစဉ်တွေမှာ Strat နဲ့ Flan တွေကိုတိုက်မျိုးစုံတော်၍တည်ဆောက်လို့ရှိပါတယ်ဥပမာ PM Flan GIS Flan KGS Flan နဲ့ SME Flan တွေဟူ၍အမျိုးအစားများစွာရှိပါတယ်အဲ့ဒီ Flan တွေထဲမှာ Pressure vessel နဲ့ရှမ်းရင်ကျု heat exchanger တွေမှာအသုံးပြုတည်ဆောက်လို့ရှိတဲ့ SME Flan အကြောင်းကိုအနေငယ်ညှောက်ပေးရှိပါတယ်ဒါကြောင့် SME Flan ကိုအသုံးပြုရတဲ့ဆိုတော့ကျွန်တော်တို့က SME Section 8 Division 1ကိုအခြေခံကိုးကားပြီး Pressure vessel နဲ့ရှမ်းရင်ကျု heat exchanger တွေကိုတည်ဆောက်နေသောကြောင့်ဖြစ်ပါတယ် Flan site တွေဖြစ်ကြတော့နယ်လက်မကနေ24လက်မအထိကို SME B 60.5 ကုတ်ဖို့မှာဝင်ရောက်ကြည့်ရှုလေ့လာနိုင်ပြီး26လက်မနေထက်ကိုတော့ SME B 60.47 ကုတ်ဖို့မှာဝင်ရောက်ကြည့်ရှုလေ့လာနိုင်ပါတယ် Flan တွေကိုတော့ဝေဒီရပေါ်150ပေါ်300ပေါ်600ပေါ်900ပေါ်1500နဲ့2500ဟူ၍အမျိုးသားခွဲခြားသတ်မှတ်ထားလေးရှိပါတယ်ကျွန်တော်တို့လက်ခံရရှိတဲ့ Pressure vessel ရှမ်းရင်ကျု heat exchanger တွေရဲ့ design temperature pressure ပေါ်မူတည်၍ကျွန်တော်တို့ Flan type တွေကိုလည်း ready မတူညီခြားနားစွာအသုံးပြုတည်ဆောက်ရပါတယ် Flan ready တွေမတူညီရင်ဘာတွေကြပြခြားနားလဲဆိုတော့ပထမတစ်ချက်ကတော့ကျွန်တော်ယခုပြပြထားတဲ့ slide မှာ Flan တွေက material နဲ့ design temperature တူညီကြပြီး ready မတူညီကြနေဒီ Flan တွေရဲ့ခဏစွမ်းတွေကလည်းကွာဟကြပါတယ်ယခုကျွန်တော်ဘယ်လိုချက်ပြထားလဲပေါင်150 Flan ရဲ့ working pressure က 19.9 bar ရရှိပြီးကျွန်တော်ညာဘက်ချက်မှာပြထားလဲပေါင်300 Flan ရဲ့ခဏစွမ်း working pressure က 46.6 bar ထိလက်ခံနိုင်ပါတယ်ဒါလည်းကတော့ကျွန်တော်တို့ external nozzle load ကိုထပ်မစဉ်းစားရသေးပါဘူးတကယ်လို့ထပ်စဉ်းစားမယ်ဆိုရင် working pressure လို့ခေါ်တယ်ဒီ Flan ရဲ့ MAWB ကအနေငယ်ချက်စဉ်းစားနိုင်ပါတယ် external nozzle load အကြောင်းကိုတော့နောက်ဗီဒီယိုမှာအသေးစိတ်ဆက်လက်တင်ပြပေးတော့ပါခင်ဗျာဒုတိယတစ်ချက်ကတော့ Flan dimension ဘိုးအီအတွက်နဲ့ size တွေလည်းကွာဟကြပါတယ်ကျွန်တော်တို့ W လို့သတ်မှတ်ရတယ်အခု height ပြတဲ့ dimension ဘိုးရဲ့ circle diameter လို့ခေါ်တဲ့ BCD dimension line ကိုယခုမြတ်ပြထားတဲ့နေရာအောက်မှာကြည့်ရှုရရှိနိုင်ပြီပို့လို့သတ်မှတ်ထားတဲ့ Flan ရဲ့ OD နဲ့လည်း OD ကိုတော့ယခုမြားပြထားတဲ့နေရာမှာရရှိနိုင်ပါတယ်နောက်တစ်ခုကတော့ဘိုးအီအတွက်နဲ့ ဘိုး size တွေကိုတော့ယခု highlight ပြထားတဲ့နေရာမှာဒီတွေ့နိုင်မှာဖြစ်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ Strat Flan hat thickness လို့ခေါ်တယ်နောက်ဆိုတဲ့ thickness တွေလည်းမတူညီကြပါဘူး Flan weight တွေတစ်ခုကွာဟကြလေဒီ Strat Flan hat thickness လို့ thickness ကိုဘယ်လိုရရှိနိုင်လဲဆိုတော့ကျွန်တော်တို့ H value က B value ကိုနှုတ်ရင်ရရှိနိုင်ပါတယ် H value ကဘာလို့ဆိုလို့လဲဆိုတော့ယခုကျွန်တော် highlight ပြတဲ့ dimension line လို့ဖြစ်ပါတယ် B value ကတော့ကျွန်တော်တို့ Flan ရဲ့ inner diameter ID လို့ခေါ်တဲ့ Flan size ကဥပမာနလက်မရှိမယ်ဆိုရင်ကျွန်တော်တို့က inch နဲ့မတက်ပဲမီလီမီတာနဲ့သိချင်လို့လေ25.4နဲ့မြောက်ပြီးရရှိလာတဲ့အဖြစ်ဒီ Flan ရဲ့ ID လို့ခေါ်တဲ့ inner diameter ကိုရရှိမှာဖြစ်ပါတယ်အဲ့ဒီခါမှာကျွန်တော်တို့ straight Flan hat thickness ကိုရရှိနိုင်ပြီဖြစ်ပါတယ်အဲ့ဒီတိုင်းပေါင်150ပေါင်300ပေါင်600ပေါင်900ပေါင်1500နဲ့ပေါင်2500တို့ကိုလည်းအဲ့ဒီတိုင်းရှာဖွေသိရှိနိုင်ပါတယ် Strat Flan size 26လက်မနေထက်ကိုတော့ B60.47 မှာတက်ရောက်ကြည့်ရှုနိုင်ပြီး dimension ကိုဒီအတွက်နေ size တွေကိုတော့အရှိမကျွန်တော်ပြန်ခဲ့တဲ့တိုင်းရရှိနိုင်မှာဖြစ်ပါတယ်ဒီ Flan တွေရခဏကြောင့် MAWB ကိုတော့ကျွန်တော်ရဲ့ညာဘက်ထောက်လေးမှာပြထားတဲ့ဗီဒီယိုလေးတွေမှာအသေးစိတ်ဝင်ရောက်ကြည့်ရှုလေ့လာနိုင်ပါတယ်ကျွန်တော်တို့ SME B 60.5 နဲ့ SME B 60.47 ကုတ်ဖို့စာအုပ်ကိုဝင်ရောက်ကြည့်ရှုလေ့လာလို့နေကျွန်တော်တို့ comment box ကနေလာရောက်တောက်ယူလေ့လာနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ